မြန်မာကလူကြီးမိသားစုတွေဟာကိုယ့်အိမ်မှာရှိတဲ့ကလေးတွေကိုလည်းအသိပညာဆွေးနွေးဖို့အရန်တွန်းဆုံနေတတ်ကြပါတယ်ပြင်ရပြည့်ရဲ့အခါဘာတွေဘယ်လိုပြောတင်လဲဘယ်လိုတွေတင်ပြီးထားတင်လဲဆိုတာကိုဆွေးနွေးပြောပြပြီးတော့မှဖြစ်ပါတယ်။မြန်မာကလူကြီးမိသားတွေဟာကိုယ့်အိမ်မှာရှိတဲ့ကလေးတွေကိုလည်းအသိပညာဆွေးနွေးဖို့အရန်တွန်းဆုံနေတတ်ကြပါတယ်။ကလေးတွေကမသိလို့ပြည့်ရဲ့အခါကျရင်လည်းစူပူအောင်ငေါ့ပြီးမပြောပိတ်ပင်တတ်ကြပါတယ်။ဒီဗီဒီယိုထဲမှာတော့ Vivi ကအသက်ညင်ငယ်ရှင်းနေအောင်ကလေးကိုငငယ်ကလေးရာစပြီးခန္ဓာကိုယ်နဲ့ပတ်သက်တဲ့လည်းအသိပညာလေးတွေဘယ်လိုသင်ပေးရမလဲ။သူတို့ကမိခွန်လေးတွေမိလိုက်ရင်လည်းဘယ်လိုတွေဖြေတင်လဲဆိုတာကိုပြောပြပေးတော့မှဖြစ်လို့ဗီဒီယိုကိုအဆုံးဖြည့်ကြည့်ပြကြပါနော်။ဘာလို့ကလေးငယ်တွေနဲ့လည်းအကြောင်းဆွေးနွေးဖို့လိုတာလဲ။တင်းကလေးငယ်နဲ့လည်းအကြောင်းဆွေးနွေးဖို့ဆိုတာဘယ်လိုမှစော်လေးရဲ့ဆိုပြီးမရှိပါဘူး။သူ့တက်ရဲ့လိုက်တိထားတင်တာလေးတွေနဲ့စပြီးပြောပြပေးထားတင်ပါရယ်။ဒီလိုပြောပြပေးထားမယ်ဆိုရင်ကလေးတွေကလေမုတ်ကိစ္စဆိုတာကျမကြီးရဲ့အစိပ်ပိုင်းတစ်ခုပဲဆိုတာနားလည်သွားပါမယ်။နောက်တစ်ချက်ကကလေးလေးကလူကြီးမိသားတွေပေါ်ပွင့်နေလာပါမယ်။သူတို့ကြုံတွေ့ရသမျှခံစားရသမျှတွေကိုမကြောက်မရွံ့နဲ့ရဲရဲဝံ့ဝံ့ပြောဆိုနေမြန်တက်လာပါလိမ့်မယ်။လေပညာပေးရဆိုတာကလည်းတခါတည်းပြီးသွားတာမျိုးမဟုတ်ပါဘူး။ကလေးတယောက်ကြည်ပင်လာလေတောင်းလျှောက်သူ့အသက်အရွယ်လိုက်အမြဲတမ်းဆွေးနွေးပြောပြပေးနေရမှာဖြစ်ပါရဲ့။ခလေးငယ်ရေကိုလည်းပညာပေးပြောဆိုတဲ့အခါမှာအဆင့်၃ဆင့်နဲ့တွားရပါမယ်။ပထမအဆင့်ကအရင်ဆုံးသူတို့ဘာတွေသိထားလဲဆိုတာရှင်းပြကြည့်ရမှာဖြစ်ပါတယ်။ဥပမာကလေးတွေကဘယ်ကလာလဲ။ကလေးတွေကထွက်လာလဲဆိုတာဘယ်လိုကြောင့်ဖူးထားတာရှိလဲ။ဒီလိုမိခွန်လေးတွေမြင်လို့ရပါတယ်။ဒုတိယအဆင့်ကသူတို့ပြောလာတဲ့အပေါ်မှာမားတဲ့အချက်တွေကိုအမှန်ပင်နေရမှာဖြစ်ပါတယ်။ဖိုက်ထဲကတအိမ်ကိုခေါ်တဲ့ထူထားတဲ့နေရာတစ်ခုမှာဖွင့်ဖြူလာတာလို့ပြန်ပြောပြရမှာဖြစ်ပါတယ်။ဒါကြောင့်စင်ကတော့ကို့အတွေးဘလို့ရှိလဲဆိုတာကိုလည်းသူတို့ထည့်ပြောပြသင်ပါတယ်။ဥပမာတချို့လူတွေကကလေးမွေးဖို့အစဉ်နဲ့ပြင်မှကလေးမွေးကြတာတချို့သူတွေကလည်းကလေးကိုမွေးချင်ကြတာမျိုးရှိတယ်ဆိုပြီးကို့အတွေးကိုသူတို့ပြောပြတာမျိုးပေါ့။အခုဗီဗီကကလေးငယ်တွေကိုဘလို့တင်ပေးတင်လဲဆိုရင်နီးနန်းလေးပြောပြပေးပါမယ်။နံပါတ်၁မိမိကလေးရဲ့တည်ရပုံမူတည်ပြီးကလေးနားလည်နိုင်အောင်ပဲအချက်တင်နဲ့ရှင်းပြရပါမယ်။ငါနဲ့ချောင်းနဲ့ကလေးကိုခန္ဓာကိုယ်အကြောင်းအတွင်းကြက်ကြရှိရှိဝေးဝေးရှင်းပြဖို့မလိုပါဘူး။နားနဲ့တွေ့လာအောင်အချက်တွေကိုတော့ပြောပြရင်ရပါတယ်။သူတို့သိချင်တာရှိရင်သူတို့ထပ်မေးပါလိမ့်မယ်။နံပါတ်1ခန္ဓာကိုယ်အစိပ်ပိုင်းတွေရဲ့အနေအရင်ကိုမှန်ကန်စွာတင်ပြပေးရပါမယ်။တင်းကလေးရဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေနဲ့လိင်အင်္ဂါအစိပ်ပိုင်းတွေကိုမှန်ကန်စွာတင်ပြပေးဖို့လိုပါတယ်။လေငါအစိပ်ပိုင်းနေဆိုရင်လူကြီး၃နှုံးနဲ့တင်ပေးဖို့မလိုပါဘူး။ခလေး၃နှုံးနဲ့တုံရပါမယ်။ဥပမာရောက်စားလေးလေရင်ငါကိုကျူကျူဥဥမိန်းကလေးဆိုပြပြဒါမျိုးလေးတွေတုံပြီးပြောပြပေးထားရပါမယ်။အဲ့မှာတို့တို့ခုခုဖြစ်တဲ့အခါလူကြီးကိုပဲနေရပါဖြစ်တယ်ဆိုတာပြန်ပြောပြနိုင်မှာဖြစ်ပါတယ်။နေခိုင်မကောင်းလို့စီကံပြတဲ့အခါမှာလည်းဘယ်နေရာကဘလို့နာတာဘလို့ခံစားရတာဆိုတာကိုတို့ကိုယ်ရင်ဆရာဝန်ကိုပြောပြနိုင်မှာဖြစ်ပါတယ်။နံပါတ်3လိုအပ်ရင်မသိဘူးဆိုပြီးပြန်ဖြေလို့ရပါတယ်။တင်းကလေးတွေကအရန်ကြွကြွနေနေတည်နေဖို့မလိုပါဘူး။တခါတလေသူတို့မိခွန်းတွေကိုဖြေရခက်တာရှိနိုင်ပါတယ်။ဒီလိုဆိုရင်သူတို့မိခွန်းကိုပိတ်မပြောဘဲမိရအတွက်ကိုကကြိုးစားကြောင်းပြပြီးကိုကဖြေမတတ်တဲ့အခါမသိဘူးပဲလို့ပြောထားနိုင်လို့ရပါတယ်။နောက်မှကိုကအကောင်းဆုံးအဖြေရှာပြီးသူတို့ကိုပြန်ရှင်းပြပေးလို့ရပါတယ်။နံပါတ်4ဖြစ်နိုင်ရင်မိသားစုစုံနဲ့ပြောတော့ပိုကောင်းပါတယ်။ခလေးလေးကိုလည်းဒီပညာဆွေးနွေးရဲ့နေရာမှာအဖေရောအမေရောအတူတူရှိနေမယ်ဆိုရင်ပိုကောင်းပါတယ်။ဒီလိုဆိုခလေးလေးကကိုယ့်ရဲ့ခန္ဓာကိုယ်စိတ်ပိုင်းကိုယ်ခံစားချက်တွေကိုမကြောက်မရွံ့မယ်ပြောဆိုလာနိုင်မှာဖြစ်ပါတယ်။နံပါတ်5ကိုကောင်းစကားအရင်စားပါ။တခါတလေမှခလေးလေးကမမေးမမြန်းတာမျိုးရှိပါတယ်။ဒီလိုဆိုရင်ကိုကအရင်စကားစပြီးပြောပြရပါမယ်။ဥပမာခလေးကကိုဝန်ဆောင်မိခင်တယောက်ကိုမြင်လိုက်ပြီဆိုရင်ကိုကကိုဝန်ဆောင်နဲ့ပတ်သက်ပြီးဒီခေါင်းမိမြန်ဆွေးနွေးကြည့်လို့ရပါတယ်။နံပါတ်6ကိုကိုပင်စင်ပါ။ကိုခလေးနဲ့လင်ပညာပေးတောင်းနေဆွေးနွေးရတာမိဘတွေအတွက်မလွယ်ကူလားပါဘူး။လင်တိုင်းဆိုင်ရာစကားလုံး၃နှုန်းတွေကတခါတလေရှက်အံ့အ
န်တွေဖြစ်နေတတ်တာမျိုးတွေရှိပါတယ်။ဒါကြောင့်မိဘတွေကစကလုံးတွေရွေးချယ်ပြီးပြင်ဆင်ထားဖို့လိုပါတယ်။ဥပမာသင်ကဂွေးကြီးလို့မပြောချင်ဘူးဆိုရင်ဥဥကလေးဂျိုဂျိုလေးဆိုပြီးပြောပြပေးလို့ရပါတယ်။ပြီးတော့ online group တွေမှာလည်းပင်သာပေးမှုကုသတာတွေကို live pad လိုက်နာထောင်ပြီးကိုယ်ကလေးအတွက်ကြိုပြင်ဆင်ထားရပါမယ်။တဲ့ခလေးကိုလည်းပင်သာပေးပြောဆိုတော့မယ်ဆိုရင်ဒီ6မျိုးနဲ့စံမီပြောဆိုတင်ပေးကြပါနော်။အခု VV ထပ်ပြောမှာကအသက်အရွယ်လိုက်တင်ပေးတဲ့ဟာတွေပါ။အသက်နည်းနည်းအောင်ဆိုရင်ခန္ဓာကိုယ်စိတ်ပိုင်းလေးစတင်ပေးလို့ရပါတယ်။ရေချိုးနေတဲ့အချိန်ခန္ဓာကိုယ်စိတ်ပိုင်းလေးတွေကိုထောက်ပြီးဘေဟာကားဘယ်လိုခေါ်လဲဆိုတာပြောပြပေးလို့ရပါတယ်။နာနေကနေ3နှစ်အရွယ်ဆိုရင်တော့သူတို့လေးတွေကခန္ဓာကိုယ်ကိုစိတ်ဝင်စားတက်လာကြပါပြီ။မင်းခလေးငယ်ရောက်တာလေးပုံစံမတူတာနဲ့သူတို့သတိထားမိတဲ့အရွယ်ဖြစ်နေပါပြီ။ဒီရွယ်မှာသူတို့ကိုခန္ဓာကိုယ်စိတ်ပိုင်းနဲ့မင်းနဲ့လှုပ်ဆောင်ချက်တွေကိုပါတွေ့ပြီးသင်ပေးရပါမယ်။ဥပမာကျူးကျူးလေးကတေးပေါက်ဖို့နေရစားသဖြင့်ပေါ့ခလေးစာအုပ်လေးတွေဝယ်ပြီးခန္ဓာကိုယ်အစိတ်ပိုင်းလေးပုံပြပြီးသင်ပေးနိုင်ဖို့ကောင်းပါတယ်။အသက်၄နှစ်ကနေ၅နှစ်အရွယ်ရောက်ပြီဆိုရင်ခလေးမင်းအားလာမယ်။သူတို့မိမဲစူဇန်တက်ကြပါရဲ့။ဒီရွယ်ဆိုရင်ခလေးကအမေရဲ့တအိမ်ထဲမှာကြီးလာတာတော့သူတို့နားလည်နေပါပြီ။ဒီခလေးဖြစ်လာတာကလည်းအဖေရဲ့တောက်ကောင်လေးနဲ့အမေဖိုက်ထင်မှာရှိရဲ့တောက်ဥလေးနဲ့ပေါင်းဆက်ပြီးဖြစ်လာတာပါထိပြပြပေးလို့ရပါတယ်။သူတို့ကတအိမ်ထင်းကနေဘလို့ထွက်လာတာလဲထမင်လို့ရှိရင်သင်ကဘလို့ထင်လဲလို့ပြင်ပြီးလို့ရပါတယ်။သူတို့ပြန်ပြောတဲ့ပုံမူဒီရင်းကိုကအမှန်ပြန်ပြီးပြီးရပါတယ်။အိမ်ထဲကနေပြီးရောမွေးလမ်းကြောင်းကသစင်နှစ်ထုတ်ပြီးခလေးထွက်လာတာမျိုးကိုရှင်းပြပေးလို့ရပါတယ်။အသက်6နှစ်ကနေ10နှစ်အရွယ်ဆိုရင်ခလေးတွေကခလေးဘလို့လုံးလဲဆိုတော့စူးစမ်းသိချင်တဲ့အရွယ်ရောက်လာပါပြီ။တင်းခလေးကတအိမ်ထဲကိုခလေးဘလို့ရောက်လာလဲမေးလိုက်ပြီဆိုရင်သူဘလို့သိထားလဲဆိုတာအရင်ပြန်ပြီးကြည့်ရပါမယ်။ဒါဆိုရင်တို့သိထားတာမန်လားမလားကိုယ်လည်းပြန်ဆန်းစစ်လို့ရပါတယ်။ဘယ်လိုပြောပြလို့ရလဲဆိုရင်ခလေးဆိုတာအမျိုးသားနဲ့မျိုးသမီးလိမ်ဆက်ဆံပြီးတော့အမျိုးသားရဲ့လက်အင်ကာကနေတဆင့်တောင်းကောင်းတွေကအမျိုးသမီးရဲ့တဲ့အိမ်ထဲရောက်သွားပြီးတောင်းဦးနဲ့ပေါင်းဆက်ပြီးတည်သားလောင်းဖြစ်ပေါ်လာတယ်ဆိုတာမျိုးပြောပြပေးလို့ရပါတယ်။လိမ်ဆက်ဆံတဲ့ဆိုတာကိုထပ်ရှင်းပြပေးထားဖို့လိုပါမယ်။အရွယ်ရောက်ပြီးအမျိုးသားနဲ့မျိုးသမီးကနှစ်ဦးသဘောဆန္ဒနဲ့ဆက်ဆံလို့ရတာဖြစ်ပြီးခလေးလေးနဲ့မဆိုင်ဘူးဆိုတာပြောပြပေးရပါမယ်။ပြီးတော့တခါတလေမှတားသမီးခလေးလေးဆိုတာဝေစားတာတို့ဆောက်ရှောက်ပေးထားတာမျိုးတို့လည်းရှိနိုင်တယ်လို့ပြောပြရပါမယ်။အသက်10နှစ်လောက်အရွယ်မှာခလေးလေးရဲ့မိယောင်ကိုမဆောက်ပဲကိုကအရင်စကားဆပြီးရှင်းပြတင်ပြပေးတင်ပါတယ်။ပြီးတော့အသက်10နှစ်လောက်မှာပြုဖို့ဝင်တဲ့အကြောင်းတွေပြုဖို့ဝင်ခန္ဓာကိုယ်ပြောင်းလဲမှုစိတ်ကျဉ်းစားချက်ပြောင်းလဲမှုစတာတွေလည်းကြိုပြောပြပေးထားလို့ရပါတယ်။ခလေးလေးဟာသူ့တဲ့ရင်လိုက်နေအသိပညာတရှိထောင်ဖို့လို့ကိုလိုအပ်တာကြောင့်လူကြီးလေးကိုယ်တိုင်ကကိုယ်ခလေးလေးအတွက်လေ့လာပြီးသင်ပြပေးကြဖို့တောင်းဆိုပါတယ်နော်။ဒီနေ့ဗီဒီယိုလေးကဒီလောက်ပဲဖြစ်ပါတယ်။နောက်ထပ် vlog မှာပြန်လည်ဆုံတင်ကြရအောင်နော်။ Bye bye!